လုံးမဲမင်္ဂလာပါခင်ဗျာဒီလီရိုးစကူမီတာမှာကြိုဆိုပါရစေကျွန်တော်ဟမ်မန်နိုင်ပါဒီနေ့ကျွန်တော်တင်ကြားပေးစင်တဲ့သင်ခန်းစာလေးက Microsoft Excel မှာအရန်ကိုအသုံးဝင်တဲ့ formula လေးနှစ်ခုဖြစ်တဲ့ count formula လေးနဲ့ count a formula လေးကိုတင်ကြားပေးစင်တာဖြစ်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Excel special class မှာတင်ကြားရတဲ့သင်ခန်းစာလေးတွေကတခုလည်းပဲဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံးဒီမှာဒီဥပမာလေးကိုအရင်ဆုံးကြည့်လိုက်မယ်ပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်ဒီမှာ data လေးတွေနည်းနည်းလေးရေးထားပါတယ်ဒီမှာဆိုရင်ကျွန်တော်တို့က data တွေကသူမှာဆိုရင် category တို့ order date တို့အစားရှိတဲ့ပြင် data တွေရှိတယ်။ပြီးတော့ဒီဘက်မှာလည်း quantity တို့ unit price တို့ total price တို့ရှိတယ်ပေါ့နော်။ data တွေအားလုံးစုစုပေါင်းဆိုရင်တော့ကျွန်တော်တို့ဒီမှာအားလုံးပေါင်း row ပေါင်းဘယ်လောက်ရှိမလဲဆိုရင်ကျွန်တော်တို့အောက်ကိုသွားကြည့်လိုက်မယ်ဆိုရင်ဒီမှာ182 row လောက်ထိရှိတယ်ပေါ့နော်။ data ပေါင်း100ကျော် 200 နီးပါးလောက်ရှိပါတယ်။ဟုတ်ပြီကျွန်တော်တို့ကဒီကားကဒီ count in နဲ့ count formula ကကြတော့သူကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ကိုလိုချင်တဲ့ဒီ data တွေကိုကျွန်တော်ကရေးထွက်တဲ့နေရာမှာတုံတာပါဥပမာအနေနဲ့ကျွန်တော်တို့ကဒီမှာဆိုရင်ကိုကဒီမှာကျွန်တော်ကဥပမာလုပ်ထားတာဆိုတော့ row count က182ခုနည်းနည်းလေးပဲရှိတာပေါ့နော်အပြင်မှာဆိုကျွန်တော်လုပ်ငန်းကမှာဆိုရင် row တွေအများကြီးရှိနိုင်တယ် data တွေအများကြီးရှိနိုင်ပါတယ်အဲ့ဒီကနေမှာကျွန်တော်တို့ data ကဒီအလုံးပေါင်းဘယ်နှခုရှိမလဲပေါ့နော်ကိုသိချင်တဲ့အရာကဘယ်နှခုရှိမလဲဆိုတော့ကိုအနေနဲ့အရေးအတွက်ကိုသိချင်တယ်ဆိုရင်အခုလိုမျိုး count formula လေးတွေ count a formula လေးတွေကကျွန်တော်တို့ကိုအများကြီးကိုလောက်ဆောင်ပေးနိုင်ပါတယ်ဥပမာအနေနဲ့ကျွန်တော်တို့ဒီမှာဆိုရင် ID ပေါ့နော် ID ဒီ company လေးတွေရဲ့ ID ကစုစုပေါင်းကျွန်တော်တို့ဒီအစားကနေပြီးတော့ဟိုအဆုံးဒီဆိုရင်ဘယ်နှခုရှိလဲပေါ့နော် ID ပေါင်းဘယ်နှခုရှိလဲဆိုတာကျွန်တော်တို့ကသိချင်နေဆိုပါစို့ဒါဆိုရင်ကျွန်တော်တို့အနေနဲ့ကအခုနောက်ကလည်းမျိုး data လေးနည်းနည်းလေးဆိုရင်တော့အောက်ကိုသွားပြီးကြည့်ပွားလွယ်တယ်အဲပြီးတော့ကျွန်တော်တို့ကဟိုဒီအချိန်ပေးနိုင်ရင်လည်းရတယ်ပေါ့နော်ဒါပေမဲ့ကိုယ်အနေနဲ့ကအချိန်လည်းမပေးနိုင်ဘူးမြန်မြန်ဆန်ဆန်လေးပဲလုပ်ချင်တယ်ဆိုရင်တော့ formula လေးတွေကိုတုံးတာကအကောင်းဆုံးပါပဲဒါကြောင့်မို့ကျွန်တော်ကဒီဥပမာအနေနဲ့ ID စုစုပေါင်းဘယ်လောက်ရှိလဲကျွန်တော်တို့သိချင်တယ်အရေးအတွက်ဘယ်လောက်ရှိလဲသိချင်တယ်ဆိုရင်ကျွန်တော်တို့က ID တွေကိုကြားတော့သွားပြီးတော့ပေါင်းလို့မရဘူးပေါ့နော်ကျွန်တော်ကဘာလို့ပြရမလဲဆိုရေးတွက်ပြရမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ကကောင်းလို့ပြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ count formula လေးကိုတုံးမှာဖြစ်ပါတယ်။အဲဒီမှာကကိုတုံးပြမဲ့ formula ရဲ့နာမည်အတိုင်းပဲကိုကညီမချင်းထုတ်ပြီးရိုက်ထည့်လိုက်တဲ့ဆိုရင်တန်ပြီးတော့တုံးလို့ရတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီမှာဒီ ID လေးကိုကျွန်တော်ဥပမာအနေနဲ့ copy လေးရင်ယူလိုက်မယ်နော်။ဒီဘက်လေးမှာကျွန်တော်ယူလိုက်မယ်။ paste လေးနှိပ်လိုက်ပါမယ်။ဟုတ်ပြီဒီမှာကျွန်တော်တို့ ID လေးကိုအရင်ဆုံးရှာပါမယ်။ဟုတ်ပြီ ID လေးကိုရှာဖို့တဲ့ကျွန်တော်အဖြေလိုချင်တဲ့နေရာလေးမှာ click ထောက်ထားပြီးတော့ညီမချင်းလေးရေးလိုက်မယ်။ပြီးတော့ count ဆိုပြီးတော့ရေးလိုက်ပါ count count ပြီးတော့ခွင်းစာလေးစာလိုက်ပါမယ်ပြီးတော့ကိုရေးတွဲချင်တာကဒီ ID ဆိုတဲ့ဒီ data အလုံးကိုရေးတွဲချင်တာဆိုရင်ကိုရေးတွဲချင်တဲ့ data တွေကိုကျွန်တော်တို့က select လုပ်ပေးရမှာဖြစ်ပါတယ်ဥပမာကိုကဒီကနေပြီးတော့ဒီထိတ်ဆုံးအကွက်လေးကနေပြီးတော့ဒီ2200လောက်ထိကျွန်တော်ရေးတွဲချင်တယ်ဆိုရင် 2200 ထိဒီလိုလေး select လုပ်လိုက်ပါအဲ့လိုမဟုတ်ဘူးကိုက data တွေအလုံးကိုအစားကနေဟိုအဆုံးထိ select လုပ်ချင်တယ်ဆိုရင်လည်းအကုန်လုံးကို select လုပ်ရမှာပေါ့နော်ကိုရေးတွဲချင်တဲ့လောက်ကိုကျွန်တော်တို့က select လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့အလုံးကိုရေးတွဲချင်တာဆိုတော့ဒီထိတ်ဆုံးအကွက်လေးမှာ click တစ်ချက်ထောင်မယ်အောက်ဆုံးထိကျွန်တော်တို့ click ဖြည့်ပြီးတော့ select လုပ်သွားဖို့ကကြတော့နည်းနည်းလေး data တွေများတာဖြစ်တဲ့အတွက်ကျွန်တော်တို့ shortcut key လေးကိုသုံးလိုက်မယ်အဲ့ဒါလေးကကြတော့ control shift ကျွန်တော်တို့ down arrow လေးဖြစ်ပါတယ် control ရဲ့ shift ရဲ့ down arrow လေးကိုနှိပ်လိုက်မှဖြစ်ပါတယ်အဲ့လိုမျိုးနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ကဟိုအောက်ဆုံး data တွေကိုသူ့အတူအလိုလျောက် select လုပ်သွားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့လို select ဖြစ်သွားပြီဆိုရင်ကျွန်တော်တို့ကဒီမှာဒီနောက်ဆုံးလေးမှာ ခွင်းလေးပိတ်ပေးရမှာပေါ့နော် ခွင်းပိတ်မထည့်လဲရပါတယ်ထည့်ပေးလိုက်တာကပိုကောင်းပါတယ် ခွင်းလေးပိတ်လိုက်ပါပြပြဆိုရင်တော့ကျွန်တော်တို့ keyboard ကနေမှ enter လေးတစ်ချက်လေးနှိပ်ပေးလိုက်ပါဒါဆိုကျွန်တော်ဒီမှာ180ဆိုတဲ့အဖြေကိုရရှိမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ကဒီမှာ company ID ပေါင်းကဒီအစားကနေအဆုံးထိဆိုရင်အလုံးပေါင်း180ရှိတယ်ဆိုတာကိုကျွန်တော်တို့ကရရှိမှာဖြစ်ပါတယ် Microsoft Excel ကိုအခြေခံကနေအစစ်မြန် level အထိကျွမ်းကျင်စွာနဲ့အသုံးပြုနိုင်ဖို့အတွက် Excel Special Online Class လေးကိုတက်ရောက်နိုင်ပါတယ် Excel Special Online Class လေးမှာတော့လုပ်ငန်းနယ်ပယ်တိုင်းမှာလိုအပ်တဲ့မတိမဖြစ်သိထားရမယ့် Microsoft Excel ရဲ့အခြေခံ feature တွေအခြေခံ formula တွေ function တွေနဲ့ Microsoft Excel ရဲ့ advanced feature advanced formula function တွေ pivot table တွေကိုတနေရာထဲမှာစုံလင်စွာနဲ့စနစ်တကျသင်ကြားရမှာဖြစ်ပါတယ်ပုံမှန်သင်တန်းကြီး 32,000 ကျပ်ကိုယခုလအတွင်းမှာအထူးသင်တန်းကြီးအနေနဲ့ 2,000 ကျပ်ထင်တဲ့လက်ခံပေးနေတာဖြစ်ပါတယ်။ရှယ်ကန့်တက်လေးလက်ရှိတာမို့တနန်းကိုအခုပဲလာအပ်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ပြီးသားပြင်ကျွန်တော်တို့ကအခုလိုမျိုး data တွေကို select မလုပ်ချင်ဘူး။ column တစ်ခုလုံးကိုပဲ select လုပ်ချင်နေဆိုရင်လည်းရတယ်ပေါ့နော်။ပြီးပုံမှာကျွန်တော်ဒီမှာညီများချင်းကောင်းဆိုပြီးတော့ကျွန်တော်တို့ရေးလိုက်ပါမယ်။ကြည့်လိုက်ပြီးတော့ကိုကဒီ ID ဆိုတဲ့ column တစ်ခုလုံးကိုကွာ select လုပ်ချင်တယ်တခုချင်းဒီ select မလုပ်ချင်ဘူးဆိုလည်းရပါတယ်အဲ့တော့ကျွန်တော်ဒီ column E လေးပေါ့နော် ID ဆိုတဲ့ column E ဆိုတဲ့ပုံမှာ mouse လေးကိုတင်လိုက်မယ်ဆိုရင်အခုလိုမျိုး mouse pointer လေးကညာ outside ပုံစံလေးဒီလိုလေးပေါ်လာပြီဆိုရင်အဲ့ဒီပုံလေးကိုတစ်ချက်လေးနှိပ်လိုက်ပြီဆိုတာနဲ့ဒီလိုမျိုး column တစ်တိုင်းလုံး select ဖြစ်သွားတာကိုတွေ့ရမယ်အဲ့ကမှဒီမှာလည်း column E ဆိုပြီးပေါ်လာတယ်ပေါ့နော်ပြီးရင်ကွာ ခွင်းလေးပိတ်ပြီးလဲရတယ် ခွင်းပိတ်မထည့်လဲရပါတယ်
ပြီးရင်တော့အန်တာလေးတစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ဒီမှာတူညီတဲ့ဖြေကိုရရှိမှာဖြစ်ပါတယ်ကိုကြက်တယ်လို့လုပ်လို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဥပမာအနေနဲ့ပထမဦးဆုံး ID ဘယ်နှခုရှိလဲရေးတွက်လိုက်တာပေါ့ပြီးရင်ကျွန်တော်တို့ဘာထက်ရေးတွက်မလဲဆိုတော့ဥပမာ category ပေါ့နော် category မှာဆိုရင်ဒီမှာ apple တို့ orange တို့အများကြီးရှိတာပေါ့အများကြီးရှိတယ်အခုက category ပေါင်းဘယ်နှခုရှိလဲကျွန်တော်ရေးတွက်ကြည့်မယ်အဲ့တော့ကျွန်တော် data ကိုမရေးတော့ဘဲနဲ့ copy ပဲယူလိုက်မယ်ပေါ့နော် click ထောက်ပြီးကျွန်တော် copy ယူမယ်ဒီမှာအခုလိုချင်တဲ့နေရာလေးမှာ base ပြန်ချလိုက်ပါမယ်ဟုတ်ပြီ category ကိုလည်းကျွန်တော်တို့ကစုစုပေါင်းဘယ်နှခုရှိလဲရေးတွက်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က count formula ကိုပဲသုံးမယ်အတွက်ညီများချင်းလေးရေးမယ်ပြီးတော့ count count ခွင်စားလေးစားလိုက်ပါမယ်ပြီးတော့ခုနကလိုပဲ column တစ်ခုလုံးကို select လုပ်လဲရတယ် data တွေကို select လုပ်လဲရတယ်ပေါ့နော်ကျွန်တော်ကတော့ဒီမှာဒီအရင်ဆုံး column တစ်ခုလုံးကိုကျွန်တော် select လုပ်လိုက်မယ်ပေါ့နော် category column A ပေါ်မှာကျွန်တော် mouse လေးကို click တင်ပြီးတော့တို့လေးနှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ခွင်လေးပိတ်ပြီးတော့အန်တာလေးတစ်ချက်နှိပ်လိုက်ပါမယ်အဲ့ခါလေးမှာဒီမှာကြည့်လိုက်ပါကျွန်တော်တို့ကဒီ category ဆွဲနေရမှာ0ဆိုပြီးတော့ရရှိတယ်ပေါ့နော်တကယ်တမ်းကျတော့ကျွန်တော်တို့က category နဲ့ဒီ ID တွေကဒီလိုတဒန်းနဲ့ကျွန်တော်တို့က data တွေအားလုံးကိုဖြည့်ထားတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က category ကဒီ ID အရေးတွက်နဲ့တကယ်တမ်းအတူတူဖြည့်ရမှာပေါ့ဘာလို့ကြောင့်လဲဆိုတော့ကျွန်တော် data တွေကိုဒီပြင်းညီတဲ့ဒီလိုမျိုးရေးထားတာဖြစ်တယ်အောက်ဆုံးကိုသွားမယ်ဆိုဒီမှာကြည့်လိုက်မယ်ပေါ့နော်ဒီမှာဒီထိရှိတာပေါ့ category ဆိုနေဒီထိရှိတာဒါဆိုရင်ကိုက ID က180ရှိတယ်ဆိုရင် category ကလည်း180ဆိုတဲ့အဖြစ်ကိုကျွန်တော်ရရှိရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာကျတော့ကြည့်လိုက်ပါ0ဆိုပြီးတော့ရရှိတယ်ပေါ့ဘာကြောင့်အဲ့လိုမျိုးကိုလိုချင်တဲ့အဖြစ်ကိုမရဘဲနဲ့0ဆိုပြီးဖြစ်တာလဲပေါ့နော် error တက်တာလားဆိုတော့ error တက်တာတော့မဟုတ်ဘူးဒါဘာကြောင့်လဲဆိုတော့ကျွန်တော် formula ကိုမှန်ကန်တဲ့ formula ကိုမသုံးမိတာဖြစ်ပါတယ်ဒါလေးကိုကျွန်တော်တစ်ချက်လေးရှင်းပြပေးပါမယ်ပထမဆုံးအနေနဲ့ကျွန်တော်တို့သိရမှာကကြတော့ဒီ count formula လေးကပေါ့နော်ကျွန်တော်တို့ကဒီမှာကိုသုံးလိုက်တဲ့ဟာကကျွန်တော် ID ဆိုတဲ့ဒီကောင်လေးနဲ့ပြီးတော့ကျွန်တော်ဒီ category ဆိုတဲ့ကောင်လေးကိုကျွန်တော်တို့ကောင်လုပ်လိုက်တာပေါ့နော်အဲ့ခါမှာကိုကဒီမှာဆိုရင် category နဲ့ ID နဲ့မှာဘာကွာခြားလဲဆိုတာကိုအရင်ဆုံးကြည့်ရမယ်ရင်းဆုံး category မှာကြည့်လိုက်မယ်ဆိုရင် category ကဒီမှာဆိုရင် apple တို့ orange တို့ banana တို့ရှိတယ်ဒါဆိုရင်သူကပါလဲဆိုတော့ဒါလေးကကျွန်တော်တို့ဒီ test စာသားလေးတွေဖြစ်တယ်ပေါ့နော်စဲကွက်ထဲမှာ data တွေကစာသားအနေနဲ့ရေးထားတာဖြစ်တယ်ဒါဒီ ID ဆိုရဲဒီကောင်လေးမှာကြတော့ကျွန်တော်တို့က ID တွေကပါလဲဆိုတော့အလုံးက number တွေဖြစ်တယ်ပေါ့ number တွေဖြစ်တယ်အဲ့ခါမှာကိုယ်အနေနဲ့ပထမဆုံးတစ်ချက်နားလည်ရမှာကကြတော့ count formula လေးမှာကန့်သတ်ချက်ရှိတယ်။ဘာကြောင့်လဲဆိုတော့သူက count formula လေးကရေးတွက်ပေးတာတော့ဟုတ်တယ်။ဒါပေမဲ့အဲ့ဒီ function လေးကကျွန်တော်တို့ကစဲကွက်အတွင်းထဲမှာရေးထားတဲ့ data ကပေါ့နော် number တွေဖြစ်နေမှာ number တွေဖြစ်နေမှာသာလင်သူမှရေးတွက်ပေးနိုင်စွမ်းရှိတာဖြစ်ပါတယ်။အဲ့လို number မဟုတ်ဘဲနဲ့ number မဟုတ်တဲ့တခြားအရာတွေဒီလိုမျိုး test စာသားတွေဆိုရင်တော့သူ့အနေနဲ့ကရေးတွက်ပေးနိုင်စွမ်းမရှိပါဘူး။ဒါကြောင့်မို့ကျွန်တော်တို့က ID ကိုရေးတွက်နှုန်းကကြတော့ကိုလိုချင်တဲ့အဖြစ်အားလုံးကိုသူရေးတွက်ပေးတယ်အားလုံးပေါင်း180ခုရှိတယ်ပေါ့နော် category မှာကြတော့ကျွန်တော်တို့ကရေးတွက် select လုပ်လိုက်ပြင်မယ်လည်းပဲဒီမှာ0ဆိုပြီးပြတယ်ဘာကြောင့် 0 လို့ပြရလဲဆိုတော့ကျွန်တော်တို့ select လုပ်လိုက်တဲ့နေရာမှာ number ရေးထားတဲ့ဟာတခုမှမပါလို့ပေါ့နော်အားလုံးကဒီမှာ test စာသားတွေဖြစ်တာဖြစ်တဲ့အတွက်သူ့အနေနဲ့က0ဆိုတဲ့အဖြစ်ကိုကျွန်တော်တို့ရရှိတာဖြစ်ပါတယ်ဒါဆိုရင်ကိုကဒီကင်းကနမဟုတ်တဲ့ number မဟုတ်တဲ့ဟာတွေကိုရေးတွက်ချင်တယ်ဆိုရင်ကြတော့ကဘာ formula သုံးရမလဲပေါ့အဲဒါကိုကသုံးရမှာကကြတော့ count a ဆိုတဲ့ formula လေးကိုသုံးပြရမှာဖြစ်ပါတယ်ကြောင့်မလို့ကျွန်တော်တို့က category ကိုရေးတွက်မယ်ဆိုရင်ကျွန်တော်တို့ညီများချင်း count a ဆိုတဲ့ formula ကိုရေးရမှာပါ count နောက်မှာကျွန်တော်တို့က a လေးထည့်လိုက်ရုံပါပဲပြီးရင်ကျွန်တော်တို့ခွင်စားလေးရေးလိုက်ပါမယ်ပြီးရင်ကို count လုပ်ချင်တဲ့ data တွေအားလုံးကို select ပေးရမယ်ကိုကဒီ apple ကနေမှဒီ banana ဒီ select ပေးချင်တယ်ဆိုရင်ရေးတွက်ချင်တယ်ဆိုရင်ကိုရေးတွက်ချင်တဲ့လား select ပေးကိုဒါမှမဟုတ်အားလုံးကိုရေးတွက်ချင်တယ်ဆိုရင်ထည့်ဆုံးကွက်မှာ click ထောက်ပြီးအောက်ဆုံးဒီ select ပေးရမယ်ပေါ့နော်ကျွန်တော်တို့ shortcut key လေးနဲ့ပဲ select ပေးလိုက်မယ်အဲကြောင့်ဒီမှာ click တစ်ချက်ထောက်ထားပြီးတော့ control shift down arrow လေးနဲ့အောက်ဆုံးထိ select ပေးလိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော်အန်တာတခါတည်းခောက်လိုက်ပါမယ်ခွန်ပိတ်ထည့်လဲရပါတယ်မထည့်လဲရပါတယ်အဲ့ခါမှဒီမှာကြည့်လိုက်ပါကိုလိုချင်တဲ့အဖြစ်ကျွန်တော်တို့ဒီထိတ်ဆုံး elbow ကနေဟိုအောက်ဆုံး data အထိအလုံးပေါင်း category ပေါင်းကျွန်တော်180ခုရှိတယ်ဆိုတာကိုသူကရေးတွက်ပြသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်လိုချင်တဲ့အဖြစ်ကိုရရှိပါပြီဒါဆိုရင်အဲ့မှာကိုကဒီမှာတခုရှိတာကကြာကျွန်တော်တို့ကဒီမှာ category မှာပေါ့နော် category မှာကိုကဒီမှာ elbow ကနေမှဟိုအောက်ဆုံးနေ select ပြီးတယ်အဲ့လိုမျိုးမဟုတ်ပဲကျွန်တော်တို့ကဥပမာ column တစ်ခုလုံးကို select ပေးခဲ့တယ်ဆိုပါဆိုဥပမာကျွန်တော်ပြန်ရေးလိုက်မယ်ပေါ့နော်ညီများချင်း count a ဆိုပြီးကျွန်တော်တို့ကရေးမယ် count a formula ကိုသုံးမယ်ပြီးကျွန်တော်တို့ဒီမှာ category ဆွဲ column တစ်ခုလုံးကိုဒီလိုမျိုးလေး select ပေးလိုက်တယ်ပြီးရင်ကျွန်တော်တို့ enter လေးခောက်လိုက်တယ်အဲ့ခါမှကြည့်လိုက်ပါအဖြေက180မဟုတ်တော့ဘူး181ဆိုပြီးဖြစ်သွားပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကထိတ်ဆုံးကဒီ data ကလည်းပဲကောင်းစင်မှာတစ်ခွက်ပါသေးတယ်ပေါ့နော်ခေါင်းစဉ်တစ်ခွက်ပါကျွန်တော်တို့က column တစ်ခုလုံးကို select လုပ်လိုက်ပြီဆိုရင်ဒီခေါင်းစဉ်တစ်ခွက်ပါတိုးသွားတာဖြစ်တဲ့အတွက်အဲ့ဒီခေါင်းစဉ်အပါဝင်ဆိုရင်ဟိုးအောက်ဆုံးဒီဆိုရင်အလုံးပေါင်း181ခုရှိပါတယ် row ပေါင်းပေါ့နော်ဒါကြောင့်ကျွန်တော်တို့ကဒီမှာ181ဆိုပြီးပေါ်တာဖြစ်ပါတယ်အဲ့မှာကျွန်တော်တို့တစ်ခုတတိထားမှာကဒီမှာ count formula ကိုသုံးလုံးလဲအလိုပဲညီများချင်းကျွန်တော်ဒီမှာ count ပေါ့နော် count ရင်မဟုတ်ဘူး count formula ကိုကွာသုံးလိုက်တယ်ကွာရေးတွက်ချင်တဲ့ ID ဆိုရင် ID ကိုကျွန်တော်တို့ကဒီ column တစ်ခုလုံးကိုဒီလိုမျိုးကြီး select ပေးလိုက်တယ်ပြီးရင်ကျွန်တော်တို့ enter ခောက်လိုက်တယ်
အဲ့မှာ count formula မှာကျွန်တော်တို့သုံးလိုက်ပြီးတော့ id ကိုရေးတွက်လိုက်တဲ့အခါမှာကျတော့ဒီခေါင်းစဉ်မှာပါတယ်ပေါ့နော်ဒီထိပ်ဆုံး1140ဆိုတဲ့ဟာနဲ့အောက်ဆုံးထိဆိုရင် data ဘောင်းကကျွန်တော်180ရှိတယ်ဒီခေါင်းစဉ်နဲ့ဆိုရင်181ဖြစ်ရမှာကိုဒီမှာ180လို့ပဲပြတယ်ဘာကြောင့်လဲဆိုတော့ခုနကကျွန်တော်တို့ပြောခဲ့သလိုပဲဒီ count formula လေးက number တွေကိုပဲရေးတွက်ပေးနေတာဖြစ်တယ်ဒါကြောင့်မလို့ဒီမှာဆိုရင်ခေါင်းစဉ်လေးက id ဆိုပြီးဖြစ်နေတယ် id ဆိုတာကဒီ number မဟုတ်ဘူးစာသားဖြစ်တဲ့အတွက်သူကဒီမှာ account လေးကိုရေးမတွက်ပေးသွားပဲနဲ့180ဆိုတဲ့အဖြစ်ကိုပဲကျွန်တော်ရရှိတာဖြစ်ပါတယ်။ဒါကြောင့်မို့ကဒီခေါင်းစဉ်နေရာမှာဒီ number တစ်ခုခုဖြစ်ကြည့်လိုက်ပေါ့နော်။ဥပမာကဒီမှာ100ပဲဖြစ်ဖြစ်50ပဲဖြစ်ဖြစ်ပေါ့။ကင်ငင်းတစ်ခုခုကရေးလိုက်တယ်။အနာခေါက်ကြည့်လိုက်ပါ။ဒါဆိုဒီမှာကြည့်လိုက်ပါ။181ဆိုပြီးတော့အလိုလျောက်ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်။ computer ကိုအခြေခံကနေစတင်ပြီးတော့ကျွမ်းကျင်စွာတက်မြောက်နိုင်ဖို့အတွက် computer physics online class တွေကိုတက်ရောက်နိုင်ပါတယ်။ computer physics online class လေးမှာတော့ Windows 10 အသုံးပြုပုံတွေလုပ်ငန်းနယ်ပယ်တိုင်းမှာမတိမဖြစ်တဲ့လိုအပ်တဲ့ Microsoft Word, Microsoft Excel, Microsoft PowerPoint, Microsoft Publisher, Microsoft OneNote စတဲ့သင်ခန်းစာပေါင်းများစွာနဲ့အခြေခံ Internet Email အသုံးပြုပုံတွေအခြေခံ Software Install and Download သင်ခန်းစာတွေများစွာကိုတနေရာထဲမှာစနေတကျနဲ့ကျွမ်းကျင်စွာလေ့လာရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 4,000 ခွဲချက်ကိုအခုလအတွင်းမှာအထူးသင်တန်းကြီးအနေနဲ့ 2,000 ခွဲချက်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။ရက်ကန့်သက်လေးရှိရမို့သင်တန်းကိုအခုပဲလာအပ်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။အကနိုင်မဲ့ဖြစ်ဖြစ်ပေါ့နော်အဓိကကနံပါတ်ဖြစ်တာနဲ့သူကဒီမှာနံပါတ်ဖြစ်တာနဲ့သူကသူဒီမှာအော်တိုပြောင်းသွားမှာဖြစ်ပါတယ်နံပါတ်မဟုတ်ဘဲနဲ့ကွာစာသားတစ်ခုခုဒီမှာဖြစ်ကြည့်မယ်ဆိုရင်ဒီမှာအန္တာခေါက်လိုက်မယ်ဆိုရင်ဒီမှာကြည့်လိုက်ပါသူကမရေတွက်ပေးနိုင်ပါဘူးဒါကြောင့်မလို့ကိုရီကအဲ့မလို့ကိုရီးယားဒီမှာကျွန်တော်တို့ကကင်ငင်းနန်းလေးကိုရေးတွက်ချင်တယ်ဆိုရင် count formula နဲ့ရေးတွက်လို့ရတယ်။ count formula ကကင်ငင်းနန်းကိုပဲရေးတွက်ပေးနိုင်တယ်။ဥပမာကကင်ငင်းနန်းကစာသားလေးကိုရေးတွက်ချင်တယ်ဆိုရင်တော့ count a formula လေးကိုသုံးလို့ရပါတယ်။ count a formula ကဒီလိုစာသားလေးမှာမဟုတ်ဘူးဒီကင်ငင်းနန်းလေးကိုလည်းဒီမှာရေးတွက်ပေးနိုင်စွမ်းရှိပါတယ်။ဥပမာကဒီမှာ id ကိုပဲ count a formula နဲ့သုံးပြီးတော့ကရေးတွက်ကြည့်မယ်ပေါ့နော်။ id ကိုကျွန်တော်တို့ count a formula ကိုသုံးမယ်အဲ့အတွက်ညီများချင်း count count a ဆိုပြီးကျွန်တော်တို့ရေးလိုက်မယ်။ပြီးတော့ခွင်းစာလေးစာလိုက်မယ်။ပြန်ကွာ ID ကိုကွာရေးတွက်မယ်ပေါ့နော်အဲ့တော့ကွာဒီ column တစ်ခုလုံးကိုကို select ဥပမာလုပ်လိုက်မယ်ပေါ့နော်ဟို select လုပ်လိုက်တယ်ပြီးရင် under ခောက်လိုက်ပါတယ်ဒါဆိုရင်ဒီမှာကြည့်လိုက်ပါ181ဆိုတဲ့အဖြစ်ကိုရရှိပါတယ်ကွာဒီမှာဘာကြောင့်181ရတာလဲဆိုတော့ count a formula လေးက number တွေကို number မဟုတ်တဲ့ယာတွေကိုပါရေးတွက်ပေးနေတာဖြစ်တဲ့အတွက်ကွာဒီ ID က1140ကနေအောက်ဆုံးထိက180ရှိတာဟုတ်တယ်ပြီးတော့ကွာခေါင်းစဉ် ID လေးပါပါတာဖြစ်တဲ့အတွက် ID ကဒီ number မဟုတ်ပင်မဲ့လည်းပဲသူကစာသားဖြစ်ပင်မဲ့လည်းပဲကိုသုံးလိုက်တဲ့ formula လေးကဒီမှာ count a ဆိုတဲ့ formula လေးဖြစ်တဲ့အတွက်သူကခေါင်းစဉ်ကအပါအဝင်အောက်ဆုံးထိရေးတွက်လိုက်မယ်ဆိုရင်181ခုရှိတယ်ဆိုတာကိုသူကရရှိမှာဖြစ်ပါတယ်။ဒါကြောင့်မလို့ကိုက number တွေရောတခြားယာတွေကိုကရေးတွက်ခြင်းနဲ့ဆိုရင်တော့ count a formula လေးကိုသုံးလို့ရပါတယ်။ဒါလေးကတော့ count formula လေးနဲ့ count a formula လေးရဲ့ကွာခြားချက်ပေါ့နော်။ count a formula လေးကဘယ်လိုရမှာဆိုရေးတွက်လို့ရတယ်ဥပမာကျွန်တော်တို့ကဒီမှာ quantity ကိုရေးတွက်မလားရတယ် unit plus ကိုရေးတွက်မလားရတယ် total plus ကိုရေးတွက်မလားရတယ်ပေါ့အကွာအဲ့လိုမဟုတ်ဘဲနဲ့ဒီမှာ number တွေကိုပဲရေးတွက်ခြင်းနဲ့ဆိုရင်တော့ count formula လေးနဲ့ဒီကင်ငင်းန်းရေးထားတဲ့ဟာတွေအလုံးကိုလိုက်ပြီးတော့ရေးတွက်လို့ရပါတယ်။ဒါမှမဟုတ်ဘဲနဲ့ကင်ငင်းန်းမဟုတ်တဲ့ယာတွေပါလာမယ်ဆိုရင်တော့ count a formula လေးနဲ့ကျွန်တော်တို့တွေရေးတွက်လို့ရတာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့က count formula နဲ့ count a formula လေးကိုသုံးလိုက်ပြီးတော့ရေးတွက်လိုက်တာဖြစ်တယ်။အဲ့ဒီခါလေးမှာကျွန်တော်တို့ကတခုရှိတာလေးကကြတော့ဥပမာအနေနဲ့ကွာဒီမှာပေါ့နော်ဥမာကွာဒီမှာဒီနှစ်ကွက်ကိုကျွန်တော်တို့ဒီမှာ delete နဲ့ဖြတ်လိုက်တယ်ပေါ့နော် delete နဲ့ဖြတ်လိုက်တယ်ဥမာကွာဒီမှာ count a formula လေးနဲ့ဒီမှာရေးတွက်လိုက်မယ်ပေါ့ညီများချင်း count a ဆိုပြီးကျွန်တော်ဒီမှာရေးလိုက်ပါတယ်ရေးလိုက်တယ်ပြီးရင်ကွာဥပမာအနေနဲ့ဒီအကွက်လေးပေါ့နော်140ကနေကွာဒီမှာဒီထိပေါ့အားလုံးပေါင်းစဉ်1 2 3 4 5ကွက်ကျွန်တော်တို့5ကွက်ကို select လုပ်လိုက်တယ်ပေါ့နော်ဒါဆိုရင်ကွာ select လုပ်လိုက်တာက5ကွက်အပြင်ကျွန်တော်တို့ queen လေးပိတ်ပြီးတော့ enter လေးခောက်လိုက်မယ်ဒါဆိုရင်အဖေက3ဆိုတဲ့အဖြစ်ကိုရတယ်။ကို select လုပ်တော့ကတော့ဆဲခွက်က5ခွက်ပဲ။ဒါပေမဲ့အဖေက3လို့ပြရတယ်ပေါ့။ဘာကြောင့်လဲဆိုတော့ဒီမှာဆိုရင်ဆဲခွက်လေးတွေထဲမှာဘာ data မှမပါတာဖြစ်တဲ့အတွက်သူကဒါကိုမရေးတွက်ပေးဘူး။ data ရေးထားတဲ့ဒီ3ခွက်ကိုပဲသူကရေးတွက်ပေးသွားတာဖြစ်တယ်ပေါ့နော်။ဆက်မလို့က data ပါတဲ့ဆဲခွက်ကိုဒါလင်းဒီ count နဲ့ count a formula လေးကရေးတွက်ပေးနိုင်တာဖြစ်ပါတယ်။ Okay.ပြန်တော့ကျွန်တော်တို့ကဒေယာလေးကိုနားလဲသွားမယ်ဆိုရင်တခုရှိတာလေးကပို့ပြီးတော့ကောင်းတဲ့နေလန်လေးတခုလည်းရှိရယ်ပေါ့နော်အဲ့ဒါဘာလေးလဲဆိုတော့ကွာဒီ count formula တွေ count a formula တွေကိုဘာမှမသုံးမနဲ့ပေါ့နော် functioning formula တွေမသုံးမနဲ့ဒီကျွန်တော်တို့ရဲ့ data တွေကိုကျွန်တော်ကရေးတွက်လို့ရပါတယ်အဲ့ဒါလေးကကျွန်တော်တို့ကလွယ်လွယ်ကူကူလေးဖြစ်ဖြစ်မဲ့တော်တော်များများကသိပြီးတော့အသုံးမချကြဘူးပေါ့နော်ဒါလေးကိုကျွန်တော်ပြပြပေးပါမယ်ဥပမာအနေနဲ့ကျွန်တော်တို့ကဒီမှာဆိုရင်ကွာဥပမာဒီ
ဒီပေါ်တော့တက်တက်40ကနေပြီးတော့ကျွန်တော်ဒီမှာ2500ဒီကျွန်တော်ဒီလိုလေးဆက်လက်ပေးလိုက်တယ်ပေါ့ကျွန်တော်ဒီဆက်လက်ပေးလိုက်တဲ့ဟာလေးကဆဲကွက်ပေါင်းဘယ်နှကွက်ရှိလဲဆိုတာကိုကျွန်တော် ID ပေါင်းဘယ်နှကွက်ရှိလဲကျွန်တော်သိချင်နေဆိုပါစို့သိချင်ကျွန်တော်တို့ကအခုနောက်ကတိုင်းသိချင်နေဆိုရင်ကွာကောင်း A formula ကိုသုံးမလားကောင်း formula ကိုသုံးမလား formula definition တွေကိုသုံးပြီးတော့လဲလိုလိုကူကူသိနိုင်တယ်ဒါပေမဲ့အဲ့တက်ပို့လွယ်တာကကြာတော့ကျွန်တော်ဘယ်လိုသိနိုင်လဲဆိုတော့ဒီမှာကျွန်တော်ဆက်လက်ပေးလိုက်ပေါ့နော်ကိုရေတွဲချင်တဲ့ဆဲကွက်တွေကိုဆက်လက်ပေးလိုက်အကုန်လုံးရေတွဲချင်အကုန်လုံးကိုဆက်လက်ပေးပေါ့နော်ကိုရေတွဲချင်တာကိုဒီလိုလေးဆက်လက်ပေးလိုက်အဲ့ခါလေးမှာကျွန်တော်တို့ကဒီအောက်လေးမှာဒီအောက်ကဒီဘာတန်းလေးကိုကျွန်တော်က status bar လို့ခေါ်တာဖြစ်ပါတယ်။အဲ့ status bar လေးကိုကျွန်တော်တစ်ချက်သွားကြည့်လိုက်ပြီးတော့ဒီဘက်ညာဘက်အောက်ခြေတောင်လေးမှာဒီမှာမြင်ရပါမယ်။ကောင်းဆိုပြီးတော့ရေးထွက်ပေးထားတာလေးကိုမြင်ရမှာဖြစ်ပါတယ်။အဲ့နေရာမှာကောင်းဆိုတဲ့နေရာလေးမှာ9ဆိုပြီးပေါ်နေရာလေးကိုတွေ့ရမယ်ပေါ့နော်။အဲ့9ဆိုတာကကျွန်တော်တို့ select လုပ်လိုက်တဲ့ဆက်ကွက်အရေးအတွက်ကိုသူကပြောတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော် select လုပ်လိုက်တာကဒီ1140ကနေ2500ဒီအလုံးပေါင်းဆက်ကွက်6ကွက်ရှိတဲ့ဆောက်ကိုသူကရေးထွက်ပေးထားတာဖြစ်ပါတယ်။ဒီကောင်ပေါ်မှာ mouse လေးတင်လိုက်မယ်ဆိုရင်တော့ဒီမှာစာသားလေးပေါ်လာတယ်။ number of selected cells that contain data ပေါ့ကျွန်တော်ဆက်လက်လုပ်လိုက်တဲ့ဒီဆဲကွက်ထဲမှာ data တွေရေးထားတဲ့ဆဲကွက်ပေါင်းကဒီလောက်ရှိပါတယ်ပေါ့ဆိုတော့သူကပြောပြပေးတာဖြစ်ပါတယ်။ဒါဆိုကွာဘာ formula တွေ function တွေမှာကောက်ပြီးတော့ရေးနေတာမလို့ဘူး။ဆက်လက်လုပ်လိုက်ပြီးဆိုရင်ဒီ status bar မှာသွားကြည့်လိုက်ပြီးဆိုရင်သူကအလိုလျောက်ရေးထွက်ပေးသွားတာကိုတွေ့ရမှာဖြစ်ပါတယ်။ဥပမာကွာဒီမှာ category လေးအလိုပဲကွာဒီမှာ apple ကနေမှဒီ banana တွေကျွန်တော်ဆက်လက်ပေးလိုက်တယ်။ဒါရင်ဆက်လက်ပေးလိုက်တဲ့ဆဲကွက်ပေါင်းဘယ်လောက်ရှိလဲကျွန်တော်သိချင်တယ်။အဲ့ကမှဒီ status bar ကိုတွားကြည့်လိုက်။ status bar ဒီအောက်ခြေလေးမှာဒီမှာသူရေးထွက်ပေးထားတဲ့ကောင်းဆိုတဲ့နေရာလေးမှာ12ဆိုပြီးပြနေတာလေးကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်ကိုယ့်ရဲ့ဆဲကွက်ပေါင်းက12ခုရှိတယ်ဆိုတော့ကိုကအလိုလျောက်သိနိုင်တာဖြစ်ပါတယ်။အဲ့ခါမှာကွာကောင်းနေကောင်းရည်တွေဘာမှသုံးစားမလို့တော့ဘူး။ကင်ကနိုင်းပဲဖြစ်ဖြစ် test တွေပဲဖြစ်ဖြစ်ဆက်လက်လုပ်လိုက်ပြီးဆိုတာနဲ့ဒီမှာကြည့်လိုက်ကျွန်တော် quantity ကနေဒီထိကျွန်တော်ဆက်လက်လုပ်လိုက်တယ်။ဘယ်နှကွက်ရှိလဲသိချင်တယ်။ဒီမှာတွားကြည့်လိုက်။ကောင်းမှာ6ခုရှိတယ်ဆိုတော့ကိုတွားပြပြတာကိုကျွန်တော်တွေ့ရမှာ။ဒါဆိုကျွန်တော်တို့အတွက်အများကြီးကိုထောက်ကူဖြစ်စေပါတယ်။ကိုမယုံလို့စစ်ကြည့်လဲရတယ်နော်။1 2 3 4 5 6 9 10အလုံးပေါင်း10ကွက်ရှိပါတယ်။မှန်တယ်ပေါ့နော်။ဒါကြောင့်မလို့ကိုကလွယ်လွယ်ကူကူလေးနဲ့သိနိုင်တယ်။ဒါပေမဲ့တချို့အိတ်ဆဲ version တွေမှာကျွန်တော်တို့ဥပမာအနေနဲ့ဒီလိုမျိုးမရေတွက်ပြတာမပေါ်ဘူးဆိုရင်ကျွန်တော်တို့ဘလို့ပြန်လုပ်ပေးလို့ရလဲဆိုတော့ဒီ status bar ပေါ်မှာ mouse ကနေ right click နေလိုက်။ right click နေလိုက်ပြီးဆိုရင်သူကဒီမှာဒီ customize status bar ဆိုတဲ့ဒီလိုပေါက်စေးကြလာလိမ့်မယ်ပေါ့နော်အဲ့ခါမှာဒီ out ဆုံးလေးမှာကျွန်တော်ကဒီကောင်းစွာလေးရှိတယ်အဲ့ကောင်းလေးမှာအမှန်ကြီးလေးပြုတ်နေမယ်ဆိုရင်တော့သူကဒီအောက်မှာရေထွက်ပြီးမှမဟုတ်ဘူးပေါ့နော်ကိုနေနဲ့ဒီကောင်းစွာတဲ့နေရာလေးမှာအမှန်ကြီးလေးချစ်ပေးလိုက်ပါအမှန်ကြီးလေးချစ်ပြီးတော့မှကွာလွတ်တဲ့နေရာမှာထောက်လိုက်ဒါဆိုရင်ဒီမှာကိုဆက်လက်လုပ်လိုက်ပြီဆိုတာနဲ့ကိုဆက်လက်လုပ်လိုက်တဲ့ဆဲကွက်ပေါင်းဘယ်နှခုရှိလဲဆိုတာကိုဒီအောက်လေးမှာအလိုလျောက်ရေထွက်ပေးသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကတော့အလွယ်ကူရွေးချယ်ဆုံးသိနိုင်တဲ့နည်းလမ်းလေးဖြစ်ပါတယ်။ဒါဆိုကျွန်တော်ဒီသင်ခန်းစာလေးမှာလေ့လာကြရတာကကြတော့ Microsoft Excel မှာအရန်ကိုသုံးဝင်တဲ့ကောင်း formula လေးနဲ့ကောင်းရင် formula လေးကိုကျွန်တော်တို့သင်ကြားခဲ့ရတာဖြစ်ပါတယ်။ဒီသင်ခန်းစာလေးကမဆွေတို့အတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်။သင်ခန်းစာလေးကအကျိုးရှိတယ်ဆိုရင် video လေးကို like လေးနဲ့ခက်ပေးပါ။ comment လေးမှာလည်းရေးခက်ပေးပါ။ကျွန်တော် YouTube channel လေးကိုလည်း subscribe လေးလုပ်ခက်ပေးပါခင်ဗျာ။သင်ငယ်ချင်းတွေမဆွေတွေသိရှိအောင်လို့ပဲဒီ video လေးကို share လုပ်ပေးနိုင်ပါတယ်။ပြန်ကျွန်တော်တို့ဒီ Excel ကိုပေါ့နော်အခုလိုမျိုးအခြေခံကနေပြီးတော့စတင်ပြီးတော့ကျွန်တော်အစင်းမြင့် level ဒီစနေတကြားနဲ့သင်ကြားနိုင်မှုအတွက်လည်းကျွန်တော် Excel special online class လေးကိုတက်ရောက်နေပါတယ်။သင်ကြားတဲ့ပုံစံကတော့ Facebook private group နဲ့ Telegram channel တို့မှာသင်ခန်းစာ video တွေကိုကျွန်တော်အစအဆုံးစနေတကြားနဲ့တနင်္လာနေ့မှာလေ့လာရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 3,200 ချက်ကိုယခုလအတွင်းမှာအထူးသင်တန်းကြီး 2,000 ချက်ထက်လည်းလက်ခံပေးနေတာဖြစ်ပါတယ်။ကျွန်တော်ဒီရက်ကန့်တန်လေးတွေရှိတာမျိုးအများဆုံးတက်ရောက်ဖို့ကိုလည်းဖိတ်ခေါ်ပါတယ်။တင်တဲ့လေးကိုတက်ရောက်ချင်တဲ့ဆိုရင်ဒီဗီဒီယိုလေးရဲ့ဒီအပေါ်လေးမှာပါတဲ့ဖုန်းနံပါတ်လေးကိုလည်းဆက်သွယ်လို့ရပါတယ် Daily Dose Computer by Hemenan ဆိုတဲ့ Facebook Page Messenger မှာလည်းပဲတင်တဲ့အလို့ရပါတယ်ဒီဖုန်းနံပါတ်လေးရဲ့ Viber မှာလည်းပဲတင်တဲ့အလို့ရပါတယ်ခင်ဗျာမိတ်ဆွေကပြီးတော့ Computer ကိုအခြေခံကနေစတင်ပြီးတော့ Computer အခြေခံပိုင်းကိုစနေတကြားနဲ့လေ့လာချင်တဲ့ဆိုရင်လည်းပဲ Windows 10အသုံးပြုပုံ Microsoft Word Microsoft Excel Microsoft PowerPoint Microsoft OneNote Microsoft Publisher ပြီးတော့ဒီအခြေခံ Internet Email အသုံးပြုပုံနဲ့စာရတွေအားလုံးကိုတနေရာထဲမှာစနေတကြားနဲ့သင်ကြားနိုင်ဖို့အတွက်လည်းပဲကျွန်တော်ရဲ့ Computer Basics Online Class လေးကိုတက်ရောက်နိုင်ပါတယ်ပုံမှန်သင်တန်းကြီး 4,000 ကျပ်ကိုယခုလအတွင်းမှာအထူးသင်တန်းကြီး 2,000 ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့သင်တန်းလေးတွေကရက်ကန့်သင်တန်းတွေရှိတာမျိုးအများဆုံးတက်ရောက်ဖို့ကိုလည်းဖိတ်ခေါ်ရပါတယ်ခင်ဗျာဒါပြောရှင်တဲ့နည်းလေးကိုပြန်နဲ့ထပ်ရပါစနေကြပါစေနောက်ထပ်သင်ကြားပေးသင့်တဲ့ကျောင်းအားတွေသိချင်တဲ့ကျောင်းအားတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပြပါနှလုံးစီဝင်အကြံကြပါစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ